တရုတ်ဆောင်မိုးအောင်ရင်ရဲ့ရှင်းနေဖြစ်သူကမိုးအောင်ရင်ကိုဆွဲဆိုထားတဲ့အမှုမှာကာမလိလဲမှုမမြောက်ကြောင်းတရားခွင်အတွင်းသုံးသက်ပြောကြားမှုကိုမကျေနပ်ဘူးလို့တရားလူဖြစ်သူမက်ခင်မြတ်နူကပြောပါရယ်တရုတ်ဆောင်မိုးအောင်ရင်ကိုကာမလိလဲမှုနဲ့တရားဆွဲဆိုထားတဲ့အမှုအတွက်ခုနှစ်ကြိမ်မြောက်ရုံးချိန်အဖြစ်ဖေဖော်ဝါရီလ14ရက်နေ့ကရန်ကင်းမြို့နယ်တရားရုံးမှာစစ်ဆေးခဲ့ရာတရားလူဖြစ်တဲ့မက်ခင်မြတ်နူကိုပဲဆက်လက်စစ်ဆေးခဲ့တာဖြစ်ပါရယ်စစ်ဆေးရမှာတရားလိုဘက်ကတပ်တေကန်ဗီဒီယိုဖိုင်တချို့နဲ့အသံဖိုင်တချို့ကိုဆက်လက်တင်ပြခဲ့ပြီးဆွဆွဲခေရသူမိုးအောင်ရင်ရဲ့ရှေ့နေကအပြန်လည်မေးခွန်းတွေစစ်ဆေးမင်းမြန်းခဲ့တာလည်းဖြစ်ပါတယ်စစ်ဆေးမင်းမြန်းစဉ်မိုးအောင်ရင်ရဲ့ရှေ့နေကအမှုကကာမလိလဲမှုမမြောက်ဘူးလို့သုံးသက်ပြောကြားခဲ့မှုအပေါ်မကျေနပ်ဘူးလို့တရားလိုဖြစ်တဲ့မက်ခင်မြန်တို့ကမီဒီယာသမားတွေကိုခုလိုပြောပါတယ်အဲ့ဒါချင်းမြန်မာလေးကိုဒီကာမလိလဲမှုမမြောက်ဘူးလို့သုံးသက်တဲ့အပေါ်မှာကညီမလေးကျေနပ်မှုရှိတာအဲ့ဒါကိုပြောပြရအောင်လုံးဝမဖြစ်ဘူးကျေးဇူးတော့ဘာများပြောချင်တယ်။ဟိုတကယ်တမ်းသာဆိုလို့ရှိရင်တို့မေးရမယ်ကောင်ပါနော်။ဟိုထုံးနဲ့ဆင်လာရဒီဟာဘယ်လိုခေါ်လဲ။မင်းလင်မယားဖြစ်တယ်လို့တို့ပြောတယ်။ဒါပေမဲ့တကယ်တမ်းဆိုလို့ရှိရင်အဲ့လိုမျိုးကဟိုလင်မယားဖြစ်တယ်လို့တို့အမှန်ပဲဟုတ်လက်မှတ်ဖို့နဲ့လင်မယားရဖြစ်နေမှာမဟုတ်ဘူးတဲ့။ဟိုဆရာဆရာနဲ့ဒီကြာတာလက်မှတ်ဖို့မှာတော့တကယ်ဝင်ဖြစ်နေတယ်။အများကြီးခုလေဘာမှတော့အဲ့ဥပဒေမဟုတ်ဘူး။အဲ့နောက်မှာတော့တရားရုံးကအမှုကိုဖေဖော်ဝါရီလ28ရက်နေ့ကိုပြန်လည်ချိန်ဆခဲ့ပြီးအဲ့ဒီမှာတရားလိုဘက်ကတင်သွင်းထားတဲ့တရားလိုပြသက်တွေကိုဆက်လက်စစ်ဆေးသွားမှာဖြစ်တယ်လို့လည်းသိရပါဗျ။